ုပ်မြင့်တန်ကြားကြည့်ရှုနေကြတဲ့ပိသက်ကြီးကိုမင်္ဂလာပါလို့ရုပ်ရှင်လောကသားတွေရဲ့ကိုစားကျွန်တော်ဝမ်းမြောက်ဝမ်းသာနှုတ်ခွန်းဆက်တာပါတယ်ကျွန်တော်တို့မြမရုပ်ရှင်ဟာတက်တန်းအဖြစ်အခုဆိုရင်80နဲ့9နှစ်ပြည့်တော်မှာဖြစ်ပါတယ်လာမယ့်2009ခုနှစ်အောက်တိုဘာလ13ရက်နေ့မှာဆိုရင်တော့ကျွန်တော်တို့ရဲ့မြမရုပ်ရှင်ဟာတက်တန်း89နှစ်ပြည့်ပါပြီဒီတက်တန်းကိုဘယ်လိုတွက်တယ်လဲဆိုရင်ကျွန်တော်တို့ပထမဆုံးမြန်မာဇလန်းရုပ်ရှင်ကစပြတဲ့နေ့ကိုမြန်မာရုပ်ရှင်မွေးဖွားလာတဲ့နေ့အဖြစ်ကျွန်တော်တို့အသတ်မှတ်ခဲ့ခြင်းဖြစ်ပါတယ်လွန်ခဲ့တဲ့1920ခုနှစ်အောက်တိုဘာလ13ရက်နေ့တုန်းကအခုအောင်စားအားကစားကွင်းလို့ခေါ်တဲ့နေရာမှာကွင်းပြင်ကြီးရှိပါတယ်အဲ့ဒီကွင်းပြင်မှာရုပ်ရှင်ုံတင်ုံရှိပါတယ်အဲ့ဒီရုပ်ရှင်ုံရဲ့နာမည်ကိုတော့ Royal Cinema လို့ခေါ်ပါတယ် Royal Cinema လို့သာခေါ်တယ်အဲ့ဒီရုပ်ရှင်ုံကအခိုင်အမာတည်ဆောက်ထားတဲ့ယုံမဟုတ်ပါဘူးရွက်ထည်တဲ့ရုပ်ရှင်ုံဖြစ်ပါတယ်အဲ့ဒီရုပ်ရှင်ုံမှာကျွန်တော်တို့ရဲ့မြန်မာဇလန်းရုပ်ရှင်ကားကိုစတင်ပြသခဲ့တာဖြစ်ပါတယ်အဲ့ဒီဇာတ်ကားကတော့မေတ္တာနဲ့ဒူရာလို့အမည်ရပါတယ်အင်္ဂလိပ်လိုတော့ Love and Liqua ဆိုပြီးတော့ဘာသာပြန်အမည်ပေးခဲ့တာကိုကျွန်တော်တို့တွေ့ရပါတယ်သူပြသတဲ့နေ့ဟာစောစောကကျွန်တော်တင်ပြတယ်လို့ပဲ1920ခုနှစ်အောက်တိုဘာလ13ရက်ဖြစ်ပါတယ်အခုခါမှဆိုရင်တော့2009ခုနှစ်အောက်တိုဘာလ13ရက်နေ့ကလာပြီဖြစ်တဲ့အတွက်မြမရုပ်ရှင်ဟာ89နှစ်ပြည့်တော့မယ်အခါသမယကိုရောက်ရှိလာခြင်းဖြစ်ပါတယ်ဒီရုပ်ရှင်ကဖြစ်လာဖို့ရအတွက်လန်ဒါအဥုံမောင်ဆိုတဲ့ကျွန်တော်တို့ရဲ့ရုပ်ရှင်ဖခင်ကြီးဟာအလွန်အင်မတန်ကိုပဲကြိုးစားခဲ့ရပါတယ်သူရဲ့ဒီတခြားနိုင်ငံကရုပ်ရှင်တွေဖြစ်ပေါ်လာတာဟာ1895ခုနှစ်ဒီဇင်ဘာ28ရက်နေ့ကစပြီးတော့ကမ္ဘာရုပ်ရှင်ကမွေးဖွားလာပါတယ်ကမ္ဘာရုပ်ရှင်မွေးဖွားလာပြီးတဲ့နောက်နှစ်အစိတ်ကြတော့မှကျွန်တော်တို့မြန်မာရုပ်ရှင်ဟာမွေးဖွားလာခြင်းဖြစ်ပါတယ်ဒီလိုမွေးဖွားလာဖို့အတွက်စောစောကကျွန်တော်အစီအစဉ်ခံခဲ့တယ်လို့ပဲဒီမြန်မာရုပ်ရှင်ဖခင်ကြီးလန်ဒါအူအိုမော်ဟာဒီအင်မတန်ဟောင်းနွမ်းနေတဲ့ကင်မရာလေးတွေကိုသူလိုက်လံပြီးတော့ရှာဖွေမှန်ဘလူးတွေရှာဖွေနောက်ဖလင်းတွေရှာအဲ့လိုနဲ့သူဟာရကူခဲ့ရခြင်းဖြစ်ပါတယ်ကျွန်တော်တို့ဒီတိကျရသမျှဆိုရင်တော့1920ခုနှစ်မှာပြသဖို့ရအတွက်မြစ်တာနဲ့သူရာကားကိုသူစ조사ရကူတဲ့ဟာ1918ခုနှစ်လောက်ကလေးကဒီမပြခင်နှစ်နှစ်လောက်ကလေးကသူဟာဒီကင်မရာအခက်အခဲဖလင်းအခက်အခဲနောက်တရုပ်ဆောင်အခက်အခဲအမျိုးမျိုးအခက်အခဲအမျိုးမျိုးကြားရရနေပြီးတော့သူဟာဒီဇာတ်ကားကိုမဖြစ်ဖြစ်အောင်ရကူခဲ့ရခြင်းဖြစ်ပါတယ်ဒါကြောင့်မို့နန္ဒဦးဝမောင်ရဲ့ကျေးဇူးကြောင့်မြမရုပ်ရှင်ဆိုတာပေါ်ထွန်းလာရင်ဖြစ်ပါတယ်ဆိုရင်လည်းဒါမမှားနိုင်ပါဘူးသူနဲ့ဒီဆွေမျိုးတော်ဆက်တဲ့ဓာတ်ပုံဆရာဥမ္မမောင်ရဲ့調査ရကူးမှုကိုလည်းကျွန်တော်တို့အတိအမှတ်ပြုရမှာဖြစ်ပါတယ်။ရုပ်ရှင်မှာဇာလန်းအရေးကြီးပါတယ်။ဇာလန်းတစ်ခုရဖို့ရအတွက်ဖန်တီးပေးခဲ့တဲ့ဇာရေးဆရာကြီးပြီးမုန်းင်းကိုလည်းကျွန်တော်တို့ကကျေးဇူးတင်ရမှာဖြစ်ပါတယ်။ထို့တူပါပဲဒီဇာကားထဲမှာမြန်မာစေကုံတိုက်ကြီးရဲ့ပန်ရှင်ဥပညွင့်ရဲ့သားဒီမောင်ညီဘူးကိုလည်းကျွန်တော်တို့ဟာကျေးဇူးတင်ရမှာဖြစ်ပါတယ်။မောင်ညီဘူးဟာဒီဦးအောင်မောင်တို့ဦးမောင်မောင်တို့ ਨੇ တွေ့ပြီးတော့ဒီလိုရုပ်ရှင်ကားရက်ဖူရအတွက်တိုင်ပင်ပြီးတော့ဇလန်းကိုစောစောကကျွန်တော်ပြောသလိုဆရာပီမိုးနှင်းဆရာယူပြီးတော့ဒီဇက်ကလေးဖြစ်ဖို့ရအတွက်သူကနှစ်လောက်ကြိုးစားပြီးတော့မှဒီဇက်ကဖြစ်လာပါတယ်ဖြစ်လာပြီးတော့နောက်ဆုံးကြတော့သူတို့ရဲ့ဒီမဖြစ်မနေကြိုးစားမှုကြောင့်ပေါ့လေမဖြစ်မနေဆဲနေရမှာကျွန်တော်တို့အရင်ဒီစကားဝိုင်းနေမှာလည်းကျွန်တော်တို့ပထမဆုံးဇက်ကားအကြောင်းကိုကျွန်တော်တော်တော်များများပြောခဲ့ပါတယ်ဒီမှာထပ်ပြောရမယ်ဆိုရင်တော့ဒီမှန်ဘလူးရဲ့ဒီအည်သွေးညံပြင်းမှုမှန်ဘလူးနဲ့ကင်မရာနဲ့အံဝင်ခွင့်ကြမဖြစ်မှုနောက်ကဖလင်နီရဲ့ဖလင်နီကဟိုမကောင်းတဲ့အတွက်နောက်တစ်ခါဖလင်နီကဒီဆွဲအားနေတဲ့အတွက်နောက်ကူးစီးတဲ့အခါမှာလည်းအခက်အခဲဖြစ်တဲ့အတွက်အဒီလိုအခက်အခဲပေါင်းစုံအများကြီးတွေကနေပြီးတော့ဒီမြစ်တန်နဲ့တူတာဆိုတဲ့က1920ခုနှစ်အောက်တိုဘာလ13ရက်နေ့မှာထွက်ပေါ်လာခြင်းဖြစ်ပါတယ်ဒီလိုထွက်ပေါ်လာတဲ့ခါမှာတချို့ဒီပထမဆုံးကဖြစ်တဲ့အတွက်လဲတချို့နေရာတွေကမုံဒီမုံမွားတချို့နေရာမဲတဲ့နေရာတွေကအရန်မဲဖြူတဲ့နေရာအရန်ဖြူဆိုတော့ဒီအပြစ်ကလေးတွေရှိတော့ညာလဲပဲဒါတို့မြန်မာရုပ်ရှင်ကားကွာမြန်မာရုပ်ရှင်ကားကိုဟိုငါတို့အားပေးရမယ်နောက်ပြီးတော့ဒီလိုမြန်မာတွေဟာတခါတည်းဇာလန်းတစ်ခုကိုဖြစ်အောင်လုပ်နိုင်နေဆိုပြီးတော့ဒီတခဲနဲ့ဒီရုံပြေရုံရှာပေါ့လေ
ဟိုအားပြီးခဲ့ကြတာဟောလေမြန်မာရုပ်ရှင်ဟာအခု89နှစ်တိုင်တိုင်ကျွန်တော်တို့တက်တန်းရှိခဲ့ခြင်းဖြစ်ပါတယ်အားပြီးမဲ့မြန်မာပြည်သက်မရှိဘဲနဲ့တော့မြန်မာရုပ်ရှင်ဟာအစီတည်တတ်မှုမလွယ်ဘူးဆိုတာကျွန်တော်တို့ဝန်ခံရမှာဖြစ်ပါတယ်ဒါကြောင့်လေဒီနေရာမှာတစ်စက်တည်းပြောရရင်တော့ဒီ89နှစ်ကြာအောင်ကြာရှိအောင်တည်တတ်လာတဲ့မြန်မာရုပ်ရှင်နဲ့ပတ်သက်ရင်စောစောကမြန်မာရုပ်ရှင်ဖခင်ကြီးများကိုကျွန်တော်တို့ကကျေးဇူးတင်ရတယ်လို့ဒီမြန်မာရုပ်ရှင်ကိုပဲဒီဇိုင်းမှမှအားပေးလာတဲ့ကျွန်တော်တို့ရဲ့မြန်မာရုပ်ရှင်ကြီးပြည်သက်များကိုလည်းဒီနေရာကနေပြီးတော့ကျွန်တော်ကကျေးဇူးတင်ကြောင်းပြောကြားခြင်းပါတယ်ပထမဆုံးဒါရိုက်တာအနေနဲ့ဥတုကြီးဖြစ်ပါတယ်ပထမဆုံးမင်းသားကတော့မောင်ညီဘူးဖြစ်ပါတယ်ပထမဆုံးမင်းသမီးကတော့ဒီမတ်အေးကြီးလို့ခေါ်တဲ့မတ်ကြီးဖြစ်ပါတယ်သူကကြည့်မြင်နေသူဖြစ်ပါတယ်နောက်ကြတော့မတ်အေးကြီးဟာကားရရင်နဲ့ကိုတော့ယောက်ျားယူသွားတယ်သူကြားပါတယ်ယောက်ျားနောက်လိုက်ပြီးတော့အခက်ခဲဖြစ်တယ်ဆိုတော့ခုနကကျွန်တော်ပြောတဲ့အခက်ခဲမှာခုနအက်တာအခက်ခဲကလည်းဒါလေးတစ်ချက်ပါပါတယ်။အမအေးကြီးကယောက်ျားနှောင်လိုက်သွားပြီးတော့ယောက်ျားကနေပြီးတော့ရုပ်ရှင်ရခွင့်မပြုတဲ့အတွက်ကားကတိုးလို့တန်လန်းဖြစ်မလို့လို့အခက်ခဲမျိုးလေးတွေလည်းအဲ့ဒီမှာကြုံခဲ့ရတာကိုကျွန်တော်တို့ကြားသိရပါတယ်။ဆိုတော့အဲ့ဒီအခက်ခဲမျိုးတွေအများကြီးတဲ့ကနေပြီးတော့ဒီကားကထွက်ပေါ်လာခြင်းဖြစ်ပါတယ်။မအေးကြီးကတော့အဲ့ဒီကားနဲ့ပဲနောက်ထပ်ပေါ်လာတာမတွေ့တော့ပါဘူး။ဒုတိယကားဖြစ်တဲ့ကြီးတော်သူမတ်နုဆိုတဲ့ကားကဒီခင်ခင်နုရတာလည်းနောက်ပိုင်းမှာဒီဒုတိယစကားမှာတရုတ်ဆောင်တဲ့မင်းသမီးကတော့ရေရှည်တည်တံ့ပြီးတော့နောက်ထပ်ကားတွေကိုတရုတ်ဆောင်သွားတာကိုကျွန်တော်တို့တွေ့ရပါတယ်။မောင်ညီဘူးကတော့ကားပေါင်းများစွာကိုတရုတ်လဲဆောင်တယ်။နောက်တစ်ခါဒီဒါရိုက်တာအဖြစ်လဲကားပေါင်းများစွာကိုရက်ကူးခဲ့ပါတယ်။အဲ့တော့မြေတံနဲ့အတူရစကားထဲမှာဆိုရင်ထုတ်လုပ်သူဒါရိုက်တာအနေနဲ့ကလန်ဒါဦးအောင်ဖြစ်ပါတယ်။ဒါရိုက်တာဥတုကြီးဖြစ်ပါတယ်။မောင်ညီဘူးပါဝင်ပါတယ်။မအေးကြီးခေါ်မတ်ကြီးပါပါတယ်။သူကကြည့်မြင်နေပဲကပါ။နောက်တစ်ခါကျတော့ဓာတ်ပုံဆရာဥမ္မောင်မောင်ဖြစ်ပါတယ်။သူတို့အားဖြင့်တော့ဒီကျွန်တော်တို့ရဲ့ရုပ်ရှင်ကိုစပြီးတော့မွေးဖွားပေးလိုက်တဲ့ပုဂ္ဂိုလ်များဖြစ်ပါတယ်။အခုကမှဆင်တော့မြန်မာနိုင်ငံရုပ်ရှင်အစည်းအဝေးမှာဒီဥညီဘူးပုံရဲ့လန်ဒါဦးအောင်မောင်ပုံရဲ့ကျွန်တော်တို့ဓာတ်ပုံဆရာကြီးဥမ္မောင်မောင်တို့ရဲ့ပုံကိုဂုံပြုတ်ပြီးတော့ကျေးရုပ်ထုတ်ထားတာရှိပါတယ်။အဲ့ဒီတော့89နှစ်မြန်မာရုပ်ရှင်နေကြောက်တော့မဲ့အခါတမျှမှာတော့ကျွန်တော်တို့ဟာအာသူတို့ရုပ်ရှင်ကိုစပြီးတော့မြန်မာရုပ်ရှင်ကိုစပြီးတော့ဒီဖြစ်ပေါ်အောင်ဒီကြာဆောင်ပေးခဲ့တဲ့ပုဂ္ဂိုလ်ကြီးများကိုကျေးဇူးတင်ရတယ်လို့စောစောကကျွန်တော်အစီရင်ခံခဲ့တယ်လို့ပဲရုပ်ရှင်ကြီးပြည်သက်များကိုလည်းကျွန်တော်ကျေးဇူးတင်ကြောင်းပြောကြားလိုပါတယ်ဒီတော့ဒီနေ့အခါတမျှမှာကျွန်တော်အနေနဲ့ထူးထူးခြားခြားရုပ်ရှင်ကားတကားကို MRT4 ကနေပြီးတော့ကျွန်တော်တင်ဆက်ဖို့စီစဉ်ထားပါတယ်ဘာကြောင့်ဒီလိုတင်ဆက်ရလဲဆိုတော့အခုကျွန်တော်MRT4 ကနေပြီးတော့တင်ဆက်မဲ့ရုပ်ရှင်ကားဟာ1934ခုနှစ်မှာပြသခဲ့တဲ့ရုပ်ရှင်ကားဖြစ်ပါတယ်။1934ခုနှစ်မှာပြသခဲ့တဲ့ရုပ်ရှင်ကားဖြစ်တာကြောင့်မို့အခုအဲ့ဒီရုပ်ရှင်ကားဟာပြန်ပြီးတော့ကျွန်တော်တို့တွက်ကြည့်လိုက်မယ်ဆိုရင်လွန်ခဲ့တဲ့နှစ်ပေါင်း85နှစ်ကရက်ကူးထားတဲ့ကားဖြစ်ပါတယ်။ဒီကားအနေနဲ့ကလည်း85နှစ်မြောက်ဆိုစင်ရတုကြောက်ရောက်တဲ့အခါသမီးကကျွန်တော်တို့ကလည်းဒီမှာကားတကားကိုဘာပဲဖြစ်ဖြစ်ရုပ်ရှင်နေအထိမ့်မှအဖြစ်ပြကျင်တဲ့အခါကျတော့ဒီကားဟာဖြင့်တင့်ရောင်မယ်ထင်ပြီးတော့ကျွန်တော်တို့ရွေးချယ်လိုက်ခြင်းဖြစ်ပါတယ်။အဲ့ဒီကားရဲ့နာမည်ကတော့မြကနိုင်ဖြစ်ပါတယ်။မြကနိုင်နဲ့ပတ်သက်ပြီးတော့ထူးခြားချက်တွေအများကြီးရှိပါတယ်။ဆိုတော့ကျွန်တော်ပြောသလိုပဲဒီ85နှစ်မြောက်စေရတုအထိမ့်မှရုပ်ရှင်ကားတကားဖြစ်တယ်လို့ပဲဒီကားထဲမှာပါတဲ့ပုံစံတွေကလည်းအမှန်စိတ်ဝင်စားစရာကောင်းပါတယ်။နောက်ဒီကားရိုက်ထားပုံရိုက်ထားနေရလဲထူးခြားပါတယ်။ဒါကြောင့်ဒီကားကိုကျွန်တော်တို့ပြသရရင်ဖြစ်ပါတယ်ဒီကားကိုလွန်ခဲ့တဲ့1934ခုနှစ်ဇွန်လ20ရက်နေ့တုန်းကပလာဇာယုံမှာပြသသွားခြင်းဖြစ်ပါတယ်ပလာဇာယုံဆိုတာကတော့ကျွန်တော်တို့နောက်ကြတော့ရစ်ယုံနောက်ရဲရင်ယုံလို့ခေါ်တဲ့ရုပ်ရှင်ယုံဖြစ်ပါတယ်အဲ့ဒီမှာ1934ခုနှစ်ဇွန်လ20ရက်နေ့ကပြသသွားပါတယ်အဲ့ဒီကားထဲမှာပါတဲ့ပုဂ္ဂိုလ်တွေအဲ့ဒီကားကိုဖန်တီးတဲ့ပုဂ္ဂိုလ်တွေအကြောင်းကျွန်တော်အစီရင်ခံလိုပါတယ်ဒီကားရဲ့ဖန်နီရှင်ကတော့ဒါရိုက်တာကတော့မောင်တင်မောင်ဖြစ်ပါတယ်မောင်တင်မောင်ကအဲ့ဒီချိန်တုန်းကအင်မတန်ငယ်ပါသေးတယ်သူကတက္ကသိုလ်ကျောင်းသားဘဝမှာပဲရှိပါသေးတယ်တက္ကသိုလ်ကျောင်းသားတယောက်အနေနဲ့ရုပ်ရှင်ထဲကိုဒါရိုက်တာအဖြစ်ဝင်ရောက်လာခြင်းလည်းဖြစ်ပါတယ်အီဝမ်ကမဟာအဆွေတထေးကြီးဥပညွတ်ဒေါ်ငင်းရှင်တို့ရဲ့စထုထသားဖြစ်ပါတယ်မြကနိုင်ကိုရက်ကူးတဲ့အခါမှာဆိုရင်မြကနိုင်ဆိုတဲ့အမည်နဲ့လိုက်ဖက်အောင်မျိုးပေါ်မှာရိုက်လို့မရပါဘူးသူတို့ဟာဒီအင်မတန်ကိုဂနိုင်တောဂနိုင်ဖြစ်တဲ့နေရာတစ်ခုကိုသူတို့ရွေးချယ်ပြီးရိုက်ရပါတယ်ရိုက်ရတာကြောင့်လဲအ
ไอ้นี่ကျွန်တော်ကခီးလမ်းပန်းဆက်တွေ့လဲအင်မတန်ခက်ပါတယ်ကျွန်တော်တို့ဒါရုကံလောက်သွားတယ်ဆိုရင်ကိုအင်မတန်ဝေးတယ်လို့ထင်ရတဲ့အချိန်မှာဒီမောင်တင်မောင်တို့ညီကို၄ယောက်ဟာလက်ဗရမ်းမြို့อ่ะလက်ဗရမ်းမြို့ရဲ့အတွင်း၁၄မိုင်လောက်ဝေးတဲ့တောထဲကိုဝင်ပြီးတော့ဒီကားကိုရိုက်ပါတယ်အဲ့ဒီမှာဆင်းနေလဲရှိပါတယ်တစ်ထုတ်ရေးလည်းရှိပါတယ်အဲ့ဒီမှာအခြေတဲပြီးတော့သူတို့ကရက်ကူးခဲ့ခြင်းဖြစ်ပါတယ်ဖြစ်တော့မောင်တင်မောင်အနေနဲ့ထူးခြားတာကသူဟာပထမဆုံးစတန်ငါးကိုရက်ကူးခဲ့တော့လဲနောက်ပိုင်းမှာကျတော့သူဟာဒီအိမ်အောင်ရေးဇာလန်းလေးတွေအချစ်ဇာလန်းလေးတွေနဲ့ဒီအနုလှဘက်မှာသူဟာရက်ကူးသွားတာနောက်ပြီးတော့တကယ်ဟိုရတနာဘုံလိုဇိုက်အိမ်ကြီးတဲ့ကားမျိုးကြီးတွေကိုသူဟာရက်ကူးသွားတာကိုတွေ့ပါတယ်သူရဲ့ဒီနောက်ပိုင်းမှာသူနဲ့မရှင်နဲ့အတွဲညီတဲ့ဒီဇကားတွေကိုလည်းကျွန်တော်တို့ညစာတွေ့ခဲ့ရပါတယ်ဒီနေရာမှာတကြောင်ထူးခြားတာတစ်ချက်ကဘာလဲဆိုတော့ဒီမောင်တင်မောင်ကလည်းပထမဆုံးကားဖြစ်တယ်လို့ပဲချစ်ရွှေကြီးကလည်းသူ့ရဲ့ခေါင်းဆောင်မင်းသားပထမဆုံးဖြစ်တာကိုတွေ့ရပါတယ်ချစ်ရွှေကြီးကအရင်ကမရိုက်ဖူးလားဆိုတော့အရင်ကလည်းရုပ်ရှင်ရိုက်ဖူးပါတယ်ဒါပေမဲ့စတန်မင်းသားတွေကိုကျွန်တော်ကတစ်ချိန်ကစတန်မင်းသားတွေအကြောင်းကိုဒီဇကားပိုင်းမှာကျွန်တော်ပြောဥပါတယ်စတန်မင်းသားတွေကိုကျွန်တော်တို့ပြန်ကြည့်လိုက်တဲ့အခါမှာစတန်မင်းသားတွေဟာချက်ချင်းချက်ချင်းသူကပထမခေါင်းဆောင်မင်းသားဘဝမှာအာစပြီးတော့ရိုက်ရတာနဲပါတယ်အနည်းဆုံးဒုတိယမင်းသားဒါမှမဟုတ်အဲ့မှာစတန်နည်းနည်းဝင်လို့အားနေပြီးတော့မှနောက်မင်းသားဖြစ်သွားတာအဲ့ဒါမျိုးတွေများပါတယ်ပထမဆုံးစစချင်းမင်းသားဖြစ်တာကတော့ဆရာကြီးပီမိုးနေရဲ့သားကျော်စုပထမဆုံးစတန်မင်းသားပါပဲသူကကျော်အေးကလည်းပထမဆုံးစတန်မင်းသားဖြစ်စခဲ့ရပါတယ်ကျန်တဲ့စတန်မင်းသားမှန်သမျှဒုတိယမင်းသားဘဝကနေပြီးတော့မှသာလျင်သူကပထမဆုံးခေါင်းဆောင်မင်းသားဖြစ်ရပါတယ်ဒါကြောင့်မို့လဲဒီမှာကြည့်မယ်ဆိုရင်လည်းချစ်ရွှေကြီးဟာသူကပထမဆုံးစတန်မင်းသားအနေနဲ့ခေါင်းဆောင်မင်းသားအနေနဲ့ဖြစ်ရတာမဟုတ်ဘဲနဲ့ဒီခေါင်းဆောင်မင်းသားဖြစ်ဖို့ရတဲ့တခြားကားတွေမှာသူကဒုတိယမင်းသားအဖြစ်သူဟာတရုတ်ဆောင်ခဲ့ရတာကိုကျွန်တော်တွေ့ရပါတယ်။အဲ့ဒီဇာတ်ကားတွေကတော့ဆရာရွှေရဲ့ဇာတ်ကားတွေဖြစ်ပါတယ်။အမှန်ကတော့ချစ်ရွှေရဲ့နာမည်ကမောင်ချစ်ပါ။ဆရာရွှေဒါရိုက်တာဆရာရွှေကသူ့နာမည်ရွှေဆိုတဲ့ဟာကိုထည့်ပေးလိုက်ခြင်းအဖြစ်သူကချစ်ရွှေကြီးဖြစ်ရပါတယ်။ဆရာရွှေရိုက်တဲ့ကားနာမည်ကစိမ့်ရွှေရွှေဖြစ်ပါတယ်ကားနာမည်ကလည်းရွှေပါတယ်မင်းငါနာမည်ကလည်းရွှေပါတယ်အဲဒါကြောင့်မင်းမောင်ချစ်မင်းနာမည်ကိုချစ်ရွှေလို့မှဲ့လိုက်မယ်ဆိုပြီးတော့ချစ်ရွှေကြီးဖြစ်လာရင်ဖြစ်ပါတယ်တော့ချစ်ရွှေကြီးကိုကျွန်တော်တို့ဟိုလေ့လာလိုက်တဲ့အခါမှာချစ်ရွှေကြီးဟာသူ့ရဲ့ဒီဇာတိဟာတန်တွဲကလူလူအပြည်ကလူလူဖတ်ရပါတယ်ဒါပေမဲ့တော်တော်များများကြီးတယ်ကတော့သူဟာတန်တွဲကတန်တွဲမှာလည်းမွေးဖွားပြီးတော့သူကတန်တွဲမြို့မှာ1983ခုနှစ်တဘူရဲလာဇန်9ရက်နေ့မှာသူကမွေးဖွားခဲ့တဲ့လူဖြစ်တယ်လို့ကျွန်တော်သိရပါတယ်။သူ့ဖခင်ကဥလဘူးဖြစ်ပြီးတော့သူ့မိခင်ကဒေါ်အေးမီဖြစ်ပါတယ်။သူ့ဖခင်ဥလဘူးဟာဒီတစ်လုံငန်းမှာတစ်ထုတ်ရေးမှာသူကတစ်ထုတ်ရေးကုမ္ပဏီတစ်ခုမှာမန်နေဂျာဖြစ်တဲ့အတွက်သူကထိုင်းနိုင်ငံဘန်ကောက်မြို့ကိုပြောင်းသွားပါတယ်။ပြောင်းတဲ့အခါမှာချစ်ရွှေကြီးကပါသွားပါတယ်။ပါသွားပြီးတော့ချစ်ရွှေကြီးရဲ့ဝါသနာကသူကအကစားဝါသနာပါတယ်လက်ဝေတိုးဝါသနာပါပါတယ်သူတစ်ဖြင့်လက်ဝေတိုးဝါသနာပါတဲ့တွင်လည်းထိုင်းနိုင်ငံမှာဆိုသူကလက်ဝေတွေလှည့်ထိုးခဲ့ဘူးပါတယ်အနိုင်လည်းရဘူးခဲ့ပါတယ်ဒါကြောင့်မို့ချစ်ချွေကြီးဟာဒီစတန်ငါးတွေမှာသူကအဝင်ခွင့်ကြဖြစ်တာကိုတွေ့ရပါတယ်နောက်ကြတော့မှသူဟာဆရာရွှေနဲ့တွေ့ပြီးတော့စောစောကစိမ့်ရွှေရွှေဆိုတဲ့ကားနောက်တစ်ခါကျတော့ဒွင်းညီနောင်ဆိုတဲ့ကားပါကျော်အေးနဲ့ပဲတွေ့ရပါတယ်ကျော်အေးနဲ့တွေ့ပြီးတော့ဒွင်းညီနောင်ဆိုတဲ့ကားမှာဒီထူးခြားချက်ကတော့ချစ်ရွှေကြီးနဲ့ကျော်အေးဟာအခုကျွန်တော်တို့အင်းဝတရားလို့ခေါ်တဲ့ဒီစကိုင်းတရားအစ်စ်ကြီးပုံမှာပထမဆုံးမင်းသားနှစ်ယောက်ဒိုင်ဝင်ထိုးခဲ့ကြပါတယ်ဒီလိုစတန်လောက်ခဲ့ကြတာကိုလည်းကျွန်တော်တို့လေ့လာတွေ့ရှိရပါတယ်အဲ့တော့ချစ်ရွှေကြီးဟာဒုတိယဒီမင်းသားကနေပြီးတော့ပထမမင်းသားတက်ပြီးတော့ဖြစ်တာဟာမြကနိုင်ကရုပ်ရှင်ကဖြစ်ပါတယ်ဒီချစ်ရွှေကြီးရဲ့နောက်မှာဒီဆက်ပြီးတော့ကျွန်တော်တို့ပြောရရင်တော့မင်းသမီးမြင့်မြင့်ပါပဲမင်းသမီးမြင့်မြင့်ဟာလည်းထူးခြားတဲ့မင်းသမီးတယောက်လို့ဆိုရမှာပါဘာကြောင့်လဲဆိုတော့ तू ကအင်မတန်ရုပ်ရှင်ဝါသနာပါပါတယ်ရုပ်ရှင်ဝါသနာပါပြီးတော့မင်းသမီးတွေကိုအားကြပါတယ်သူ့ရှေ့မှာရှိခဲ့တဲ့ဗြိတိရှဘာမားဆိုခင်ခင်ကြီးတို့ဒီလက်နက်အကမင်းသမီးပေါ့ခင်ခင်နုတို့ခင်ခင်ဥတို့ခင်ခင်အေးတို့ဒီမင်းသမီးတွေကိုအားကြပြီးတော့ရုပ်ရှင်မင်းသမီးဖြစ်ချင်ပါတယ် तू ရုပ်ရှင်မင်းသမီးဖြစ်ချင်တဲ့အရွယ်က73နှစ်ပဲရှိပါတယ်73နှစ်မှာသူကခုနှစ်တန်းအောင်ပါတယ်အမှန်တရားထက်မြင့်တဲ့မင်းကလေးဖြစ်ပါတယ်ဖြစ်ပေမဲ့သူဟာရုပ်ရှင်တွေကိုဝါသနာပါတဲ့အတွက်သူမိဘစီမှာခွင့်တောင်းပါတယ်အဲ့ဒီခါမှာအီဝမ်ကလည်းမင်းသမီးလူနေတဲ့အချိန်မှာဒ
ดับบงตองเนี่ยเฉยมาดับบงบ่ฮู้เพิ่นเนี่ยตัวลูกกุรังโกตัวตู้เยอมายเนี่ยโขขอพี่รอลูกกุรังอีวังโกยောက်ลาพี่รอแม่นทมีผิดชิมมาผิดแต่ก็จะปฐมาต้องซะพี่รอตูป้าได้คังกะข้องส่องแม่นทมีบ่ฮู้บ่ตูรู้ดิผู้ဆိုတဲ့ရုပ်ရှင်ก้ามาผู้ဆိုတဲ့ရုပ်ရှင်ก้าดิမြတ်กันไหนမတိုင်ငယ်มาย้ายတဲ့ก้าပါดิผู้เนี่ยပတ်သက်ပြီးတော့ကျွန်တော်တို့ပြောเสียလဲအများကြီးရှိပါတယ်ธรรมวะ34มาပဲยုံတင်ခဲ့တဲ့ก้าပါဒီဖူးဇက်ကားထဲမှာသူကမထင်မရှားပါပဲသူပါပါတယ်ဇက်ရံအနေနဲ့ပါပါတယ်ပါခဲ့ပြီးတော့နောက်မှာသူကစောစောကကျွန်တော်တို့အစီရင်ခံခဲ့တဲ့စိမ့်ရွှေရွှေဆိုတဲ့ကားထဲမှာကြော်အေးရေမြတ်မြတ်ရေချစ်ရွှေရေမြင့်မြင့်ရေအဲ့လိုသူကဒုတိယမင်းသမီးနေနဲ့ပါပါတယ်ခုနကကြော်အေးနဲ့တွဲတဲ့မြတ်မြတ်ဆိုတာနောက်ချိန်ကျတော့နောက်ချိန်ကျတော့မေမေဝင်းဆိုပြီးတော့နာမည်ကြီးခဲ့တဲ့မင်းသမီးဖြစ်ပါတယ်သူရဲ့အထင်ရှားဆုံးဇက်ကားကတော့ဘူအောင်တင်ထဲမှာဖြစ်ပါတယ်ဘူအောင်တင်ကမင်းသမီးမေမေဝင်းဟာအခုကျွန်တော်တို့စိတ်ရှူရှည်ဆိုတဲ့ကားထဲကမင်းသမီးမြတ်မြတ်အနေနဲ့နာမည်ယူခဲ့တဲ့မင်းသမီးဖြစ်ပါတယ်မင်းသမီးမြင့်မြင့်အကြောင်းကိုပြောရင်သူဟာ1920ခုနှစ် February မှာမွေးဖွားလာတဲ့မင်းကလေးဖြစ်ပါတယ်မြတ်ကနိုင်ရဲ့ဇာတ်ကားရိုက်ပြီးတဲ့အခါမှာမြင့်မြင့်ဟာမြတ်ကနိုင်မြင့်မြင့်ဆိုပြီးတော့အပင်နာမည်ကြီးသွားပါတယ်ပထမဆုံးရိုက်တဲ့ကားကခုနမထင်မရှားပါတဲ့ဟာကကျွန်တော်တို့ဒီစိမ့်ရွှေရွှေဖြစ်ပါတယ်အမ်ဖူးဖြစ်ပါတယ်ဖူးရွပြီးတော့စိမ့်ရွှေရွှေဖြစ်ပါတယ်စိမ့်ရွှေရွှေသူဒုတိယမင်းသမီးဖြစ်ရိုက်ပါတယ်နာမည်မရသေးပါဘူးမြတ်ကနေရိုက်ပြီးတဲ့အခါမှာသူကနာမည်ရပါတယ်မြတ်ကနေရိုက်ပြီးတဲ့အခါမှာသူကဥတ္တမောင်ကနေပြီးတော့သူ့ကိုကားတော်လေးတကားမှာသူရိုက်ကူးပါတယ်အဲ့ဒီကားတော်လေးရဲ့နာမည်ကပြူရုံမောင်ဖြစ်ပါတယ်ပြူရုံမောင်ဆိုတဲ့ကားထဲမှာအီဝမ်ဥတ္တမောင်ကဒါရိုက်တာလုပ်ပြီးတော့မင်းသားကမောင်ဖတ်မောင်ဖြစ်ပါတယ်မောင်ဖတ်မောင်နဲ့မြင့်မြင့်တွဲပြီးတော့ဒီပြိုးတော့မောင်ဆိုတဲ့ကားပိုင်းတူလေးကိုသူတို့ရိုက်ကူးကြတာတွေ့ပါတယ်အဲ့ဒီနောက်မှာတော့မြင့်မြင့်ဟာကားတော်တော်များများရဲရပါတယ်ဘေကားတွေရဲရလဲဆိုရင်သူဟာကြေတာယာနောက်တစ်ခါပြားရှင်အဲ့ဒီကားတွေကိုသူရဲရပါတယ်ရိုက်နေစဲပါနောက်တစ်ခါကျတော့နောက်ထပ်ရိုက်ဖို့ဆိုပြီးတော့ကြော်အေးနဲ့ကစိုးပါနဲ့မေးပါနောက်တစ်ခါကျွန်တော်တို့ချစ်ရွှေကြီးနဲ့ကနီလာရအောင်ဆိုပြီးတော့ရိုက်ဖို့အစီအစဉ်လုပ်ထားပါတယ်အဲအနေငယ်လေးရိုက်တယ်လို့ကျွန်တော်ထင်ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့သူရဲ့ဒီစိုးဝါနဲ့မီရင်နဲ့နီလာရအောင်ဇက်ကားကိုရိုက်ထားတဲ့ရိုက်လက်ဆဟာတွေကိုကျွန်တော်တို့တွေ့ပါတယ်။ကျွန်တော်ဘာလို့ဒီဟာတွေရိုက်လက်ဆတွေရိုက်နေတယ်ဆိုတာတွေပြောရလဲဆိုတော့ကျေတာယာနဲ့ပြားရှင်မှာတပြိုင်နဲ့သူဟာဒီရိုက်ကူးနေစဲမှာပဲမြင့်မြင့်ဟာ15နှစ်အသက်15နှစ်ကြော်ကြော်လေးမှာဒီတိုက်ဖိုက်ယောဂာနဲ့ကွင်လွန်သွားခြင်းဖြစ်ပါတယ်အင်မတန်ကိုငယ်ပါတယ်သူက73နှစ်သမီးလောက်မှာရုပ်ရှင်ထဲကိုရောက်လာပြီးတော့တကယ်အောင်မြင်ပြီးတော့တကယ်တက်ရမယ့်အချိန်မှာတကယ်ကိုနာမည်ကြီးစမ်းထနေတဲ့အချိန်မှာဒီ15နှစ်သမီးကြော်ကြော်လေးမှာတိုက်ဖိုက်ယောဂာနဲ့ကွင်လွန်ခဲ့တဲ့အတွက်ဒီသူ့ရဲ့ရိုက်လက်စကျေတာရာတို့ဗြဟ္မရှင်တို့ဆိုပါတယ်တခြားမင်းသမီးနဲ့ပြောင်းပြီးတော့ရဲရပါတယ်စုဝါနဲ့မေဆိုရင်လည်းကျွန်တော်သိသလောက်ကျွန်တော်တို့တခါမေဒီအကြောင်းပြောတော့ငါဆိုရင်အဲ့ဒီမှာဆိုရင်တော့ဒီမေတန်းကနေပြီးတော့စိုးဝါနဲ့မေရမှာပထမဆုံးအခုမြင့်မြင့်ရဲ့ကိုစားဝင်ရောက်ပြီးတော့တေးဥဆောင်အချင်းဖြစ်ပါတယ်အဲ့တော့မြင့်မြင့်ဟာအင်မတန်ဒီနှမျောတတ်တဆရာကောင်းတဲ့ဒီမင်းသမီးလေးတယောက်ဖြစ်ပါတယ်အင်မတန်လည်းငငယ်ရွယ်ရွယ်နဲ့ဒီကွယ်လွန်ခဲ့တဲ့အတွက်လည်းအဲ့အချိန်တုန်းကဆိုရင်တော့သူ့ရဲ့ဒီဇာပနာကိုလိုက်ပို့တဲ့လူတွေဟာအင်မတန်မှဝန်နဲ့ကြည်ခွေကြတာကိုကျွန်တော်တို့တွေ့ရပါတယ်ဒီမင်းသမီးတွေကကွယ်လွန်သွားတဲ့မင်းသမီးတွေကကြည်ခွေစရာအကောင်းဆုံးမင်းသမီးနှစ်ယောက်ကတော့ဒီမြင့်မြင့်နဲ့မေရီမြင့်ဆိုတာကိုကျွန်တော်တို့ရုပ်ရှင်သမိုင်းမှာဒီတွေ့ရှိခဲ့ရပါတယ်နောက်တစ်ယောက်ဒီမြတ်ကနိုင်နဲ့ပတ်သက်ပြီးတော့ထူးခြားတာကတော့ရွှေညာမောင်ဖြစ်ပါတယ်ရွှေညာမောင်ဟာရွှေညာမောင်လို့နာမည်မှတ်ထားတဲ့အတိုင်းပဲသူဟာအညာညင်းညာညောင်ဥဒိတာကအညာသားဖြစ်ပါတယ်သူ့ရဲ့နာမည်ရင်းကဥချင်းစိန်ပါအဲ့ဒီဥချင်းစိန်ကတက္ကသိုလ်ကျောင်းသားဘဝမှာအင်မတန်ရုပ်ရှင်ဝါသနာပါပါတယ်ရုပ်ရှင်ဝါသနာပါတဲ့အတွက်ပဲစောစောကကျွန်တော်ပြောတဲ့ဒီဆရာရွှေရကုနေတဲ့ညာဥယံဆိုတဲ့ရုပ်ရှင်ကားရိုက်နေတဲ့အချိန်မှာသူဟာအီဝမ်ကိုရောက်လာပါတယ်ရုပ်ရှင်နယ်တွေကိုရောက်လာပါတယ်ရောက်လာပြီးတော့သူဟာအင်မတန်သိရင်တတ်ခြင်းဒီပညာကိုလူကျင်တဲ့လူငယ်တယောက်ဖြစ်ပါတယ်အဲ့ဒီအခါမှာနောက်တကားရိုက်တဲ့အခါမှာစိတ်ရွှေရွှေပါစိတ်ရွှေရင်ရိုက်တဲ့အခါမှာဒရိုက်တာဆရာရွှေရနေပြီးတော့ဒီတငယ်ကိုကြည့်ရတာတက္ကသိုလ်ကျောင်းသားဖြစ်ပြီးတော့ရုပ်ရှင်နယ်တွေကိုလာပြီးတော့
บาดวันเนี่ยลาราเลยเด็กวัดนับปาลูลาราลาอับโยลาราลาสุราอุตว่าติจิมาเลยติจิเนี่ยด้วยที่อุจินเซงโอตัวสันตับมาเลยเปรูสันตับเดเรสโรเอรีเซนชุยชุสุเรการ์เรมาอุจินเซงโอเทียบาร์เลยเทียเรขาจาโรเบนิยามาติโอสังวาเลสโรอุจินเซงอ่ะที่ลูซูไกเนียนิบิโอติสซาพาวเดติสซาพาวเนียงาตัวป้ามาเลยไอ้ติสซาพาวเนียป้าเรขามาเสียชุยานิบิโอลูจังพี่เด็กลูจังกางซองบ่เลยลูซูกางซองพี่เด็กเมียซาผู้ซออีกูตัวที่กางโอมินนานาต่วยไล่ซังกว่าเสียไปแล้วตัวมาไล่บ่เลยมาไอ้เด็กก็เมียซาผู้ซออะไรได้ได้ไอ้แม่งแต่ที่มองชิ้นเสียงเลยโอ้แต่ยี่กับพี่ไอ้เนี่ยตาอากงสอบหลอดดีกว่าเลยมองชิ้นเสียงเนี่ยยุคเชียงว่าแต่นาโอเสียชีวะสันดาลเจนพี่บ่เลยအဲ့လိုမြန်မာစာဖူးစောကြီးကအခုမြန်မာစာဖူးစောဆိုတာလေကျွန်တော်တို့အခုပြမယ်မြန်ကနေနဲ့မှတွေ့ရပါလိမ့်မယ်။သူကအင်မတန်ကိုဒီလူကောင်ကြီးပြီးတော့ထော်ထော်ကြိုင်ကြိုင်ကြီးနေအင်မတန်ကြမ်းတမ်းတဲ့ဒီလူကြမ်းကြီးဖြစ်ပါလား။အဲ့ဒီလူကြမ်းကြီးရဲ့ဒီတရီကပတ်စာကိုမိသွားတဲ့မောင်ချင်းစိန်ဟာ4-5-6ရက်လောက်အိယာတွေကမထနိုင်ပါဘူး။သူရဲ့ဒဏ်ရာတွေကိုလည်းငပြောသည့်နဲ့နေရတယ်လို့ကျွန်တော်တို့ဖတ်ဖူးပါလေ။နောက်တပတ်လောက်ကြာတဲ့အခါကျတော့မောင်ချင်းစိန်ကရုပ်ရှင်ရဲ့ကွင်းပေါ်ကိုပြောင်းရောက်လာပါတယ်။ပြောင်းရောက်လာတဲ့အခါကျတော့ဆရာစုကတော်တော်ကိုအံ့ဩသွားတယ်သူမြင်ရ။အံ့ဩသွားပြီးတော့မင်းရုပ်ရှင်ဆက်ရဲအောင်မလားကွာလို့မေးပါတယ်။မေးတော့မောင်ချင်းစိန်ကဖြေပါတယ်။အချစ်မျိုးပါပဲဆရာလို့သူဖြေလိုက်ပါတယ်။အဲ့ဒါတော့ထီအောင်ဒီဥချင်းစိန်ကရွှေညာမောင်ဟာရုပ်ရှင်ဝါသနာကြီးတော်ကိုတွေ့ရပါတယ်။ဒီနေ့ခေတ်လူငယ်များအတူယူစရာတခုလို့ကျွန်တော်တော့မြင်ပါတယ်ဒီလောက်ဇွေနေပဲကြီးတဲ့အတွက်လဲဒီဥချင်းစိန်ဟာရုပ်ရှင်နေတဲ့မှာဒီလူချမ်းမင်းသားကြီးအဲနောက်ဒီနာမည်ကျော်ဒါရိုက်တာကြီးမင်းသားပေါင်းမြောင်များစွာကိုသူကတင်းသွားပါတယ်ဆိုတော့ကော်လိဂျင်နေဝင်းနောက်ထွန်ဝေနောက်မြင့်ဆိုးစသည့်အပြင်သူတင်တဲ့မင်းသားတွေသူတင်တဲ့မင်းသမီးတွေတော်တော်များပါတယ်ဥချင်းစိန်ကမြင့်အောင်ကြာမသေးတယ်အဲဥချင်းစိန်တင်းသွားတဲ့မင်းသားတွေပါမင်းသားတင်လဲကောင်းတယ်အဲမင်းသမီးတင်လဲကောင်းတယ်သူဇာလန်းနေရာလဲအင်မတန်ဒီကြည့်လို့ကောင်းတဲ့ဇာလန်းနေဖြစ်ပါတယ်။တခြင်းလဲရေးတတ်ပါတယ်။တခြင်းလဲဆူတတ်ပါတယ်။ရွှေညမောင်ရဲ့တခြင်းနေဆိုရင်တော်တော်များများကျွန်တော်တို့နားထောင်ပူပါတယ်။တချို့တခြင်းနေဆိုရင်ဒီအညာကိုလွန်းစရာကောင်းလောက်တဲ့တခြင်းမျိုးရှိတယ်လို့တခါလဲမျိုးချစ်စိတ်ဓာတ်ရှင်သန်ထက်မြက်အောင်ကိုဒီဆက်ဆူသွားတဲ့တခြင်းနေကိုလည်းကျွန်တော်တို့တွေ့ရပါတယ်။ဒါဒီကားထဲမှာအခုမြက်ကနိုင်ထဲမှာတွေ့ရမယ်ရွှေညမောင်ရဲ့အကြောင်းပါဒီကားထဲမှာတော့ရွှေညမောင်ဟာဘယ်နေရာပါလဲဆိုတော့ချစ်ရွှေကြီးကိုလိုက်ပြီးတော့ဖမ်းတဲ့နေရာမှာဒီရဲတွေရဲ့အထက်ကအရာရှိပေါ့လေအဲ့လိုပုံစံမျိုးပေါ့သူကတော့တိုက်ပုံနဲ့ခေါင်းပေါင်းနဲ့အဲပစိုးနဲ့ပါပဲသူကအဲ့လိုမျိုးကျွန်တော်တို့တွေ့ပါတယ်အရင်တစ်ပတ်စကားဝိုင်းမှာလဲဒီဖူးဇက်ကားထဲမှာရွှေညမောင်ဟာဒီမြို့ဝန်နေရာကနေပါတာကိုကျွန်တော်တခါပြသခဲ့ပူပါတယ်ဒါတော့ဒီစကားထဲမှာပါဝင်ခဲ့တဲ့ရွှေညာမောင်ကြီးရဲ့အကြောင်းပါပဲနောက်တစ်ခုနောက်တစ်ယောက်ကတော့ဖူးပါဖူးဆိုတဲ့ပုဂ္ဂိုလ်ကတော့ဖူးဆိုတဲ့ရုပ်ရှင်ကားထဲမှာဟာသတိဥဆောင်ဖြစ်ပါဝင်ပါတယ်ဒီစကားထဲမှာတော့ကျွန်တော်တို့အခုပြသမယ်မြကနိုင်ထဲမှာတော့ဒီဖူးဟာမြင့်မြင့်တို့ရဲ့တစ်ဆက်မှာမန်နေဂျာဖြစ်တိဥဆောင်တာကိုတွေ့ရပါလိမ့်မယ်80နဲ့9နှစ်မြောက်ရုပ်ရှင်နေ့အထိမ့်မှတ်နေတဲ့အော်တိုဘာလ23ရက်နေ့မှာကျွန်တော်ပြသမယ်မြက်ကနေရုပ်ရှင်ကရဲ့ထူးခြားချက်တွေရှိပါသေးတယ်အဲ့ထူးခြားချက်တွေကဘာလဲဆိုတော့သူကစောစောကကျွန်တော်တင်ပြသလိုပဲစည်ရင်ဓုအထိမ့်မှတ်ရုပ်ရှင်ကလည်းဖြစ်ပါတယ်85နှစ်ကြာခဲ့ပြီလည်းဖြစ်ပါတယ်နောက်တစ်ခုကတော့ဒီမောင်တင်မောင်ဒါရိုက်တာမောင်တင်မောင်ရဲ့ပထမဆုံးကချစ်ရွှေကြီးမြင့်မြင့်တို့ရဲ့ပထမဆုံးခေါင်းဆောင်ကားဆိုတာလည်းထူးခြားမှုဖြစ်ပါတယ်နောက်တစ်ခုထူးခြားတာကတော့ဒီရုပ်ရှင်ကားဟာစောစောကကျွန်တော်ပြောတဲ့ဖူးရုပ်ရှင်ကားနဲ့အတူတူပဲသူဟာထိုင်းနိုင်ငံကိုရောင်းချခဲ့ရတဲ့ကားဖြစ်ပါတယ်ဖူးရဲ့မြကနေရဲက1934ခုနှစ်မှာထိုင်းနိုင်ငံကိုရောင်းချခဲ့ရပါတယ်အတန်တစ်ကားတွေပါနောက်တစ်ခါကျတော့1939မှာဝေဘာဂီနဲ့ဂျပန်ယင်သွေးကိုတခါထိုင်းနိုင်ငံကိုရောင်းချခဲ့ရတာကိုကျွန်တော်တို့တွေ့ရပါတယ်အဲဂျပန်ယင်သွေးကတော့အတန်တွက်ကားဖြစ်သွားပါပြီနောက်ဒီကားကိုကျွန်တော်တို့ပြသခြင်းအမြဲစောကကျွန်တော်ပြောခဲ့တဲ့မြင့်မြင့်ကလေးရဲ့
นมโยตัตตะเสียเลียวเลยขันษามาဖြစ်ပါတယ်ဒီတော့ဒီတည်းမှာမိမိရဲ့ဒီတိရုပ်ဆောင်ချက်ဒီတတ္တိကောင်းမှုတွေကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့ဆက်သွင်းရနေမှာကြည့်ရမယ်ဒီမြတ်ကနိုင်ကားရဲ့နမူနာအနေနဲ့ကျွန်တော်ထုတ်နှုတ်ပြရင်ဒါဘာဖြစ်လို့ထုတ်နှုတ်ပြချင်တာလဲဆိုတော့အဲ့ဒီအချိန်တုန်းကအင်မတန်ကိုဒီရုပ်ရှင်ပညာသည်ကြီးတွေဟာတက်ဆွန့်ကြိုးပမ်းအဲဒီရုပ်ရှင်ကိုတခဲ့ကိုကြိုးကြိုးစားစားနဲ့အဲရက်ကူးသွားတာကိုကျွန်တော်ကဟိုဂုံယူခြင်းလို့ပါဂုံယူလို့အတွက်ဒီထုတ်နှုတ်ပြီးတော့ပြသပါရစီအဲ့ဒီဟာတွေကဘာလဲဆိုတော့ပထမဆုံးထုတ်နှုတ်ပြသခြင်းတာကတော့ဒီခုနကျွန်တော်အစီအခံရတဲ့ဒီရွှေညာမောင်ဦးချင်းစင်ကနေပြီးတော့လာပြီးတော့ချစ်ချွေယူလာဖမ်းတဲ့အခါအဲ့လက်ထိတ်ကနေပြီးတော့လက်ထိတ်ကပြီးဖမ်းတဲ့အခါနေပြီးတော့မီးဘုံပြန်တဲ့အဲ့တော့မီးဘုံပြန်စီးတဲ့မီးဘုံပြန်တရေကောင်းကဥကျော်ရင်မှာဥကျော်ရင်ကကျွန်တော်တို့စမ်းကြောင်းဘရုံမှာကွင်းမှာမီးဘုံပြန်စီးပွဲလုပ်နေတော့မှာချစ်ချွေယူနောက်တကောခုနပလိတ်တွေပေါ့လေအဲ့ဒီကပလိတ်ခေါ်တယ်အဲ့ပလိတ်တွေလိုက်တဲ့အခါမှာပလိတ်တွေလက်ထက်ကလွတ်မြောက်သွားအောင်လို့ပြေးတဲ့အခါမှာချစ်ချွေကြီးဟာဒိုင်မန်စတတ်အနေနဲ့လဲသူကြိုးစားပြီးတော့တရုတ်ဆောင်ခဲ့တယ်လို့ဆန်ကယ်စတတ်အနေနဲ့ကျွန်တော်တို့တွေ့ရပါတယ်နောက်တစ်ခါကျတော့မီးဘုံပြန်နဲ့လိုက်ပါသွားတဲ့စတတ်နေကိုလည်းကျွန်တော်တို့မြင်ရပါတယ်အဲ့ထူးထူးခြားခြားပေါ့လေအဲ့ချင်းတော့ဟိုကျွန်တော်တို့တိကျရတာကတော့ဗာလဲဆိုတော့ဗြိတိရှ်ဘာမာနဲ့ဒီ A1 ဆိုတာအပြိုင်ကွန်မြူနီတီဖြစ်ပါတယ်အပြိုင်ကွန်မြူနီတီဖြစ်တဲ့တော့လဲကောင်းတာကပိုးပြီးတော့လဲကျွန်တော်တို့တိုးတက်သွားပါတယ်အတဖက်နဲ့တဖက်အပြိုင်ဆိုင်အပြိုင်ဆိုင်အတုတဲ့ငါကောင်းအောင်လုပ်ကြတာကြိုးစားကြတာ ਉਹ တော့ကျွန်တော်တို့ကဒီနေ့ဟိုကျေးဇူးတင်စရာကောင်းပါတယ်ဆိုတော့ပြည်ထောင်ဘာမာနေပြီးတော့ဒီလေရင်မြန်နဲ့ရိုက်နေတဲ့အချိန်မှာဒီဘက်ကမီးဘုံမြန်နဲ့ရိုက်တာမျိုးပေါ့လေတဖက်နဲ့တဖက်မတူအောင်ကြိုးစားကြတာတွေကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်အဲ့တော့ပထမထုံးထုတ်ကွက်ကတော့ဒီချစ်ရွှေကြီးကိုလက်ထိတ်ခံခံနေပြီးတော့မီးဘုံမြန်ခန်းတီအောင်မီးဘုံမြန်နဲ့လိုက်ပါသွားတဲ့အခန်းတီအောင်ဖြစ်ပါတယ်Thank you.
อคันนี่เนี่ยก็ดุริยะจนทุ่นุปะเนี่ยคันก็ดิมิ่มๆโซซะว่าจนเปาะเกะอะไตมาเว้ยมิ่มๆโซซะปะจี้มูยะเนี่ยไปรอดิโตเร่มาตั้วลงมาซะปะจี้มูยะปัดบาเดปัดตาโหฉิชวยยะเนี่ยไปรอเผยชิ้นปิเดอคันนี่ဖြစ်ပါတယ်ไอ้คันโหเลยจนทุ่นุติญปะลงมาแต่จริงๆทุนุเต็มยาจริงนะครับชิคันใจคันเช่นมาเลยพอรู้ชิคันใจคันโอทุนุพยาตาเลยจ้ะโหดุงาที่สตางค์อะไรมาชิคันใจคันที่พยาบุยาด้วยมินาโยโยลีที่มินามินาก้าไปแล้วชิคันใจคันพูดลูกไม่ยาบ้าอ่ะดีการเรามาส่วนชิชวยยาเส้นนี้ลาเร่มีมีเนี่ยติดเป็นหมอมาตัวตัวทายมีติดเชื้อสูนี่เลยไอ้ที่เชื่อมาชิชวยยาเนี่ยพี่รอดีหน่วยจูริเนี่ยโคพี่รอมาดีกลิ้มมาเลสีโอเมี้ยนๆสีโอยောက်ดาโอจนตื้อยาบาเนไอ้รออ๋อชื่อตรงอ่ะฉิกค้านแจกค้านเนี่ยเต้ไม่เหลวว่ะล่ะตะคาเดสแตนลงไปมาฉิกค้านแจกค้านพ่นยาดาบาล่ะสรว่าจนเราตื้อยามาဖြစ်ပါတယ်ไอ้อะไรโอจนทุ่นๆปยัดตะขึ้นมาได้ไสตูปาสิจัยตูยาลิปูดาเยซูควิปิเจียวควิตงโลจูยุชเวจูจูซงเซเดนี่นี่อยู่ด้วยมณีเวจุยินมาเวโอ้ปังละโตวิลยปอกุรเซลาเมียญิลุโดเมคุโซยาริคุโซยาอยู่หญึกขอไปจิมลุนเนอยู่หญึกขอไปจิอยู่หญึกขอไปจิတော်တစ်ခုကတော့စောစောမြက်ကနိုင်ဆိုတဲ့နာမည်နဲ့လဲအောင်သူတို့ကလေဗရန်ရဲ့လေဗရန်မြို့ကနေပြီးတော့14မိုင်15မိုင်လောက်တောထဲကိုဝင်ပြီးတော့ရက်ကူးခဲ့ရတာမှာဆင်းနေရှိတဲ့နေရာဖြစ်တာကြောင့်မို့ဆင်းနေကိုအသုံးပြုတဲ့အခန်းကိုလည်းကျွန်တော်ထုတ်နှုတ်တင်ပြလိုပါတယ်အဲ့ဒီဆင်းနေကိုထိမ့်ပြီးတော့တခါတည်းရန်သူရဲ့စခန်းကိုဖြူဖြတ်တဲ့ဒီပြကန်းကိုကျွန်တော်ထုတ်နှုတ်တင်ပြလိုပါတယ်
ซงจีโน่ทุกๆเกมพิลูดาโร่ที่มีอาซาฟูโซยี่กันเนี่ยบิโร่มีงูพันบิโร่เด็กเส้นนี่เลยใช่ไหมจีโน่รู้ยังจะไล่จีที่ยังคงเชื่อชีบทีนี้ยังคงเชื่อชีสุดเลยฮันเนปัตเตอร์บิโร่จีโน่ว่าโอ้จังเงียบว่ะมีบุ๋มยังสีตัวเลยด้วยตู้ไอ้จีโน่ว่าที่เอเมดังกูที่ตัดดีกองเนี่ยลูกเดียวนี่เนี่ยตู้ยังคงเชื่อชีบไว้ยังคงไว้ปีนี้พี่บ้านเนี่ยเราตู้ยังคงเชื่อชีลูกเลยขอว่าเลยอันนี้ยังคงเชื่อชีอีกอ่ะตู้เย่ชิดดูมีมีนี่กูนี่เส้นนี่เลยจังบันดงนี่เลยมีอะไรจะพูดซอยอยู่ตู้เย่ขามาตู้นี่อ่ะไฟดิ้งช้าจ้าบุตาจ้าปุ๊กจ้าบุจีโน่ที่นี่มาเตรียมยาเลยว่ะชาวจีนเนี่ยจะน้องมาการเลี้ยงสัตว์บ่เลยโอ้จะน้องสู้สงครามได้ที่อ่ะไม่มาถึงจะน้องสกายเสียอุลาชีเอยูมีตันจามาตัวเนี่ยอินดับยูทาร์เลยขันเลี้ยงจังตัวจุ๊บไปเลยจุ๊บได้จุ๊บเลยไอ้ราลีกูจะน้องทีนี้มาเตรียมเปลี่ยนเลยว่าเลยทุกทีเนาะจะน้องรู้ว่ายุคเช่นทำไมเนี่ยพัฒน์ได้เลยที่สัญญาสกายลาชีกูจะน้องรู้เอ็มนั้นจีซูเตียมาพิบาร์เลยจีซูเตียงกงจูเรนี่เนี่ยตัวเนี่ยขันกันอะไรกูจะน้องว่าทีนี้มันน่าสนใจเนี่ยที่ด้วยลูกอะไรแม้กระนั้นสักก้ามาพิจารณาอีวันยังเอกันตีลูกปีนี้จะเอกันตีลูกบ่ไอเราเลยตัวตีพิจารณาอะไรไอเทก้าฮาลีดีกูจันว่าทุนุพิจารณาปีโรปีจันว่าสก้าวันกูจันว่าสก้าอินลาชุยตีดันมุกดันเนี่ยส่งตาเลยอะไรอารมณ์ที่สุดเลยI'm not a man.
Hallelujah.